อาจารย์เป็นยาตัวตายเพื่อผิวกองตีตีกูเล่อลงอยู่ชิคันเชนอลงอยู่ยังอาจารย์เขียนตอนนี้กูเล่เพื่อผิวลงอยู่อาบอกลงยามเลยตั้งที่ผิดที่เฮ้ยอลุลีพี่เอากูเล่จูซ่ามันสูบอยู่เพื่อผิวตาจวนนุบินยาไอโดว่าไอโดว่าว่าตาบลูจูซ่าเลยเอาละเพื่อผิวมาบลูอาจารย์เลยแต่ยังกูยังไม่ได้ดิบลูอาจารย์อ่ะพี่ติวส่งหมูเดียวเปล่าไงๆเราไม่ใจได้เลยเปล่าไล่เลยพี่ติวส่งหมูอ่ะอาจารย์ที่แจ้งเนี่ยคันไฟติ้งไอชินคันสุอาจารย์ไม่ใจได้เช็คอ่ะไอ้หลูพี่ไอ้หลูเมนตมีไอ้หลูคันนี่ตะชากำมาเลยไอ้หลูนี่เมมากะเนี่ยปั้นจักกวยไอ้คันนี่ไปสออ่ะสอตบไม่จ่ารออ่ะไอ้พี่อ่ะเลยกว่าสอตาถั่วปีอ่ะล่ะบารู้ไอ้หลูย้ายเลยบาญาเนี่ยไอ้หลูพี่พี่บอกไงโนอ่ะดิกูสักกาลายกูจิมิดาบ่จิมิเลยสอไงๆโนอ่ะย้ายขึ้นได้สลันนี้ดูกูอ่ะเปลี่ยนจิได้จิได้สอดากไอ้เฉิงโนอ่ะกูเนี่ยไอเทมหละกูเนี่ยชุบงาริบาริเปียงเลยทัวดะเลยสอโหรัวไอเทมโหจิจินอ่ะพี่ดิเบ็ดจ่าတော့อาไม่ได้อะไปนี่ชื่อโหรัวတော့กูหอดတယ်ထင်တာဗောတော့ဒီဘက်ပိုင်းကိုကြည့်တော့တိမဟုတ်ဘူးဗောအဲ့ဒါလေးကြည့်ချင်တာဗောကြည့်နေမှာသူလည်းဖေကားဆိုရင်ဒီခန်းကများတော့တိတ်မကြည့်ရဲသာထိုင်ကြည့်ဖေကားကြည့်တော့အဲ့မှာဖြစ်ချင်တော့ကိုလည်းမမှန်ဘူးအဲ့ဟိုလိုဆွဲလိုက်ရလန်းလေးပါလာတော့အဖေကလည်းဗျာသူများသားသမီးဘာလို့အဲ့လိုလောရတော့ဇောသူတော်တာဗောအော်အေးမင်းကဖေအဲ့ဒါမကြိုက်ပါဘူးအေးမင်းအဲ့ဒါနဲ့ထမင်းစားနေတာသူပြောအဖေဒီလိုလှုပ်လို့သားအခုလိုထမင်းစားနေတာသူအဲ့လိုပြောပြတော့နော်အဲ့သူနားလဲပြောအဲ့ဒါဆိုကျွန်တော်တိတ်မကြည့်ဘူးအဲ့ခါလေသူကလှုပ်လို့ဖင်လည်းကိုဖေဖင်နဲ့မေမေပြောအများရှင်ကိုမိဘပြောအများလို့ရှင်ကိုသားသမီးရှင်တယ်ဘလောက်ပြောလဲဆိုတော့အခုလို့လည်းတင်းပါပါအရင်ပြောပါတယ်တချို့ဆိုရင်တငယ်ချင်းချင်းတော့လာပြောကြတယ်မင်းအမဒီငငယ်ရွယ်လေးနဲ့ကိုမိဖေနဲ့မမေကိုလှုပ်ကျွေးနေပြီသူတို့ဆိုငါတို့ဆိုရင်အခုထိမလှုပ်ကျွေးရသေးဘူးကိုဟိုဟွာရင်နဲ့သွားလိုက်ဒီဟာနဲ့သွားလိုက်ရေးလာဝါလာအဲ့လိုတွေမဖြစ်ငါတို့လည်းနောက်တည့်မှာလှုပ်ကျွေးချင်လိုက်တာပါညာဆိုတော့အဲ့လိုကိုတငယ်ချင်းများစားလာပြောကြတော့ဩကိုကကိုစိတ်ထဲမှာပြောว่าဩသူတို့ပြောဆိုငါငငယ်ရွယ်လေးနဲ့ကိုဖေနဲ့မမေကိုလှုပ်ကျွေးနေပါလားဆိုပြီးတော့အရင်လည်းအတိုင်းမသိဘူးပေါ့ကိုကူပြောရှင်းမိရပေါ့မမေရတဲ့ခါကျရင်ချစ်ကြည့်ရဲ။အော်ငါသားလေးငငယ်ရွယ်လေးနဲ့ဖေဖေနဲ့မေမေကိုလှုပ်ကျွေးနေရှာတယ်။ဘာညာဆိုတော့အရန်ပြောပါတယ်။ပြောပါတယ်။ကျေးဇူးလက်တက်တာ။ကျွန်တော်ဒီကိုဗစ်မတိုင်မီတည်းကကျွန်တော်တို့နုပညာတွေရန်နေရလေ။အခုချိန်ထိငါပဲလို့ရှိဘူး။ငါရင်လည်းအဝေးကနေပြောမှာ။ဘေဝေးပဲမြ။ဟာလားဈေးစကားမေးတာသူတို့ပဲမေးပါတာ။กูไม่ผีတော့แหละบ่ป่าวอูลีโรပြောပါတော့กูပြောလိုက်တော့ဆိုပြန်လာလားဆိုမလာဘောเนาะအဲ့ဒါအလုပ်တည်းရတာခုချိန်ဒီပါရတာအဲ့ချိန်မှာกูကတခါတားလေးอ่ะမတင်မှတ်ပဲねဒီလမ်းကြောင်းပေါ်มาလीตွားတော့သူရတဲ့ပစံလေးเนี่ยမိပါအောင်ပြန်ပြောဒါဆိုကျွန်တော်တို့ရက်တည်တရားတော့ဘောเนาะစေဘူဟာစာခြွေတာလေးတုံးတယ်အလုပ်ကြီးရက်တည်တယ်အဲ့တော့တားလဲကြံဖန်ကျေစုတင်တဲ့တားလေးအိတ်နေတဲ့အခါမျိုးလဲဆိုရင်ဩငါတားလေးတနာပါတယ်သူ့အမေဆိုသူ့တားလေးကိုအိတ်နေတာလေးကိုတော်တော်ပြီးနားတယ်တားလေးနော်အလူလေးပေါ့သူကမုတ်ဖိုးလေးပြန်တောင်းရင်သူအများကြီးပဲတောင်းတယ်တစ်ထောင်လောက်ပေးပါတယ်ထောင်ပါလို့ပါတယ်လီနော်လေးထည့်ချင်လို့ဇာတ်တိဒီလိုလေးဒီလိုလေးတယ်သူပေးတယ်တခါကျရင်သူ့တငယ်ချင်းအပေါင်းသင်းနဲ့တွေ့လို့ရှိရင်လေကျွန်တော်ကသူ့မှာဘာတော့တသားပေါ့တခါလေးထည့်ပြီးလဲသူကတော့မယူဒါပေမဲ့ကျွန်တော်တို့ကထည့်ပြီးလဲဒါကိုလည်းပစံထုတ်ကိုလည်းကြွေသူအလိုပြီးလဲဒါပေမဲ့ပြန်ပါလာတယ်မင်းကမကြွေဘူးလေမင်းကမထုတ်လားဒါထုတ်မယ်ကြာလိုက်သူကရှင်းလိုက်ထုတ်ပဲကြာလိုက်ရှင်းလိုက်အမှန်သူထုတ်တာကောင်းစင်းတာပါနည်းနည်းနှေးတာထုတ်တာနည်းနည်းနှေးတာကောင်းစင်းတာကောင်းစင်းတာ